ခုမိတ်ဆက်လိုက်တဲ့ခွဲခြားဆက်ဆံမှုဆိုင်ရာအစီရင်ခံစာမြန်မာနိုင်ငံကအမျိုးသမီးတွေရဲ့အသံတွေသူတို့ရင်ဆိုင်နေရတဲ့အခက်အခဲတွေကိုအထောက်အထားတွေနဲ့ပြုလုပ်ထားတဲ့အစီရင်ခံစာဖြစ်ပါတယ်။2014ခုနှစ်ကစလို့မဟာဗျူဟာစီမံချက်ရေးဆွဲပြီးအဖွဲ့38ဖွဲ့နဲ့ဖွဲ့စည်းထားတဲ့အမျိုးသမီးအဖွဲ့များကွန်ရက်မြန်မာနဲ့အခြားအမျိုးသမီးရေးဆိုင်ရာအဖွဲ့တွေဥဆောင်ပြုလုပ်ခဲ့ကြတာပါ။အစီရင်ခံစာထဲမှာအမျိုးသမီးတွေအနေနဲ့နိုင်ငံရေးမှာပါဝင်ဆုံးဖြတ်နိုင်မှုနည်းပါးနေတာတွေအမျိုးသားတွေရဲ့အကျန်းဖတ်မှုကိုခံစားနေရတာတွေနဲ့ကျမ်းမာရေးပညာရေးအားနည်းတာတွေကိုအဓိကဖော်ပြထားပါတယ်Article 7အရာဆိုလို့ရှိရင်ကျမတို့ဟိုပါဘောเนาะအမျိုးသမီးတွေဒီဆုံးဖြတ်ချက်ချတဲ့နေရာမှာပါဝင်လာမှုပေါ့เนาะအဲ့ဒီအပိုင်းကိုကျမတို့အရန်အားနည်းနေတာတွေတွေ့ရတယ်ပေါ့เนาะနောက်တစ်ခုကအမျိုးသမီးတွေကိုအဲ့လိုမျိုးအမျိုးသားအများစုကဟိုခုတုံးလောက်တာတွေတိုင်းသားဒေသတွေမှာတွေ့ရတယ်ပေါ့နောက်တစ်ချက်ကတော့ကျမတို့အမျိုးသမီးနဲ့ကျမ်းမာရေးအမျိုးသမီးနဲ့ကျမ်းမာရေးမှာဆိုရင်ကျမတို့ကအခြေခံရမယ့်အမျိုးသမီးရဲ့ကျမ်းမာရေးတွေကျမတို့တစ်ခုမှမရခဲ့သလိုမျိုးအမျိုးသမီးနဲ့ကလေးငယ်ဆက်ဆက်နေတာပါအဲ့တော့အမျိုးသမီးကျမ်းမာရေးညံ့ပြင်းရေးမိသားစုပါကျမ်းမာရေးထိခိုက်လာတယ်မိသားစုပါပို့ပြီးတော့ဆုပ်ယုပ်လာတယ်ပေါ့နော်နောက်တစ်ချက်ကကြတော့ကျမတို့အခြေလက်နေအမျိုးသမီးတွေမှာဆိုရင်ပညာရေးကျမ်းမာရေးသူတို့ရဲ့ဖွံ့ဖြိုးမှုသူတို့တွေအဲ့ဒီဘဝတုဒ္ဒရဲ့ကျမ်းမာရေးပညာရေးရဲ့အရန်အားနည်းနေတဲ့အပေါ်မှာသူတို့တွေရဲ့အယုံွယ်မှုတွေပို့ပြီးတော့ stress များလာတယ်ပေါ့နော်ဒီအစီရင်ခံစာမှာစီတော့ရဲ့အမျိုးသမီးအခွင့်အရေး16ချက်တည်းကအပိုက်ခုနှစ်နိုင်ငံရေးနဲ့ပြည်သူ့ဘဝအပိုက်စနစ်ကျန်းမာရေးနဲ့အပိုက်စလီအမျိုးသမီးတွေနိုင်ငံရေးနယ်ပယ်မှာပါဝင်ရေးကျန်းမာရေးစောင့်ရှောက်မှုရရှိရေးနဲ့လူအခွင့်အရေးကိစ္စရပ်တွေကိုအဓိကထားပြီးစစ်တမ်းကောက်ယူခဲ့ကြတာပါအစီရင်ခံစာအတွက်ချင်းကချင်းကယားမန္တလေးမွန်ရှမ်းစကိုင်းရခိုင်ရန်ကုန်နဲ့တနင်္သာရီတို့ကိုတွားရောက်စစ်တမ်းကောက်ယူခဲ့ကြတာဖြစ်ပါတယ်မြန်မာပြည်အတွက်အမျိုးသမီးအရေးအစီရင်ခံစာကိုနိုင်ငံတော်အဆင့်အကောင့်ထယ်ဖို့ဖို့လွတ်တော်ကတစဉ်တင်ပြတော့မှာဖြစ်တယ်လို့နောက်၄နှစ်အတွင်းအခြေအနေတွေတိုးတက်လာမယ်လို့မျှော်လင့်နေသူကဘောကြီးကြီးမော်ပါအဲကျမတို့ကအစိုးရကိုကျမတို့ကဒီအချက်တွေကတကယ်လိုအပ်နေပါကျမတို့တင်လိုက်တယ်အဲလိုအပ်တယ်ပါတင်လိုက်တဲ့အချက်လက်တွေကိုလိုအပ်တယ်ကိုတင်လိုက်တဲ့အချက်လက်ပေါ်သူတို့သုံးတက်မယ်လေပြီးတော့ဒီစီရောကော်မတီကသူတို့ဟိုချပြရရှိရပေါ့နော်ဒါကြီးကမင်းလုံးတင်တယ်ဆိုပြီးတော့သူတို့ပြောတဲ့ညွှန်ကြားတဲ့အချက်လက်တွေရှိရအဲ့ဒါကိုသူတို့ဘလို့လုံးမလို့ဆိုတော့ကျမတို့နံပါတ်တစ်ချက်ကြည့်မယ်အကယ်၍သူတို့ဘက်ကလိုအပ်တဲ့အချက်မှာချစ်ချင်းအကောင့်တွေဖော်မှုအားနည်းရတော့လကောင်းဟိုရှောင်းလင်းတာတော့ကောင်းရှိလာမယ်ဆိုကျွန်တော်တို့ CSO ဘက်ကစုပေါင်းပြီးတော့ဒါတွေလော်ဘီလုပ်မယ်ဒီအချက်တွေကတော့မဖြစ်မနေလုပ်တင်ပါဘူးဒါတွေကတော့ချစ်ချင်းဖြစ်ချင်းတင်ပါဘူးဆိုကျွန်တော်တို့လော်ဘီလုပ်မယ်လော်ဘီလုပ်ပြီးတော့အခုလွတ်တော်ထဲမှာရှေ့လွတ်တော်ကိုယ်စားလှယ်ကတစ်ဆင့်လဲကျွန်တော်တို့ကတင်ပြသွားဖို့အစီအစဉ်တွေအများကြီးဆွဲထားတာရှိရပါတော့နော်တိတိရောက်လို့သွားနိုင်အောင်လို့ကျွန်တော်တို့ကနောက်လာမယ့်၄နှစ်မှာရက်လက်တစုံတရာတိုးတက်လာအောင်ကျွန်တော်တို့ကမျှော်မှန်းပြီးတော့လဲရွေချက်ထားပြီးလှုပ်ဆောင်သွားလို့ရှိတယ်